ဆရာတော်ဖေဟာမိကုံးမေးရှာခွင့်ပြုပါဖေဟာအလူကံပုံကိုယ်တွေကိုကြော့ပါစေကြော့စုံးမှာဆိုရင်ကုသိုလ်ရပါသလားဖေဟာကြော့စုံးဆိုတာဖះရှင်လက်ထက်ကရှိခဲ့တာပါလားဖះရှင်မရှိတော့မှရှိရပါလားဖေဟာလူအချို့ကအလူကံပုံကိုယ်တွေကိုတွေ့ရင်တချို့ကထွက်မပြောပဲပုံနေတတ်ကြတာကြောင့်မှကြော့စုံးလောင်းရင်ကုသိုလ်ရမရသိကျင်ပါတယ်ဖေဟာတော့ကြော့စုံးလောင်းတယ်ဆိုတာကတော့ကိုမလူနိုင်သေးလို့ပေါ့နော်မလူနိုင်တဲ့အတွက်ကြောင့်ဟိုကတော့ပါရဲ့ဖះလို့ပြောလိုက်တဲ့သဘောပဲပေါ့နော်အဲ့တော့မလူတာကတော့အမျိုးမျိုးရှိတာပေါ့လေသူလူနိုင်တဲ့အနေထားမရှိလို့မလူတာလည်းဖြစ်မယ်တရားတရားမရှိလို့မလူတာလည်းဖြစ်မယ်ပေါ့အဲ့တော့မလူတဲ့အတွက်ကတော့သူကကုသိုလ်မရရုံပဲရှိမယ်မလူလို့အကုသိုလ်ဖြစ်တယ်ပြောလို့မရဘူးပေါ့နော်မဟုတ်ရင်မလူလို့အကုသိုလ်ဖြစ်တယ်ဆိုအကုန်လုံးဖြစ်တော့မှာပဲမောင်ကြီးတို့ရေအဲ့တော့ဆိုလိုတာကမလူလို့အကုသိုလ်မဖြစ်ဘူးမလူတော့ကုသိုလ်မရဘူးအဲ့တော့ကတော်ဆုံးပါဖះဆိုတာကသူရင်ကြီးကြီးနဲ့ပြန်ပြီးတော့တုတ်ပြန်လိုက်တဲ့သဘောပဲဟိုဘုရားတစ်ထက်ကတော့လေဟိုကတော်ဆုံးမှာဘုရားဆိုတဲ့စကားလုံးကတော့မြန်မာတွေကထွင်တဲ့သဘောပေါ့နော်ဟိုဘုရားတစ်ထက်မှာတော့ရှိတယ်ဟိုကတော်ဆုံးလို့ပြောတာတော့မဟုတ်ပုံနေတာစွန်းမလောင်းခြင်းဘူးပေါ့နော်ဘုန်းကြီးတွေမြင်တဲ့အခါမှာပုံနာကဘုရားတစ်ထက်မှာလည်းရှိတယ်ဟိုဘုန်းကြီးတွေအတောင်များလို့ဟိုအာလဝီပြည်ကယဟန်တွေကကျောင်းတွေဆောက်တယ်ကျောင်းတွေဆောက်ပြီးတော့သူတို့ကမနိုင်မနှင်းတွေဖြစ်ကုန်တာအလူချိန်လည်းမရှိဘူးအလူရှင်မရှိဘဲနဲ့ကြောင်းရင်းတွေအကြီးကြီးတွေစောက်တယ်။ကြောင်းရင်းတွေအကြီးကြီးတွေစောက်တော့မတက်နိုင်တော့မတက်နိုင်တော့ရွာထဲကိုသွားပြီးတော့ဟိုဟာလေးငားပေါအောင်ဒီဟာလေးငားပေါအောင်နဲ့သူအတောင်ရံအရန်ထူကြတာ။အဲ့တော့လူတွေကဖုံးကြီးတွေမြင်ကြောက်နေတာတောင်းဖို့လာပြီးဆိုပြီးတော့ကြောက်ကုန်ကြတာ။အဲ့တော့ယဟန်တော်တွေကိုမြင်လူတွေကတကားကိုပိတ်တဲ့လူကပိတ်လမ်းလွှဲတဲ့လူကလွှဲမျက်နှာလွှဲတဲ့လူကလွှဲအဲ့လိုဖြစ်ကုန်တာ။နောက်ဆုံးဘလောက်တောင်ဖြစ်လဲဆိုတော့နွားကိုမြင်တာတော့မှဖုံးကြီးထင်ပြီးပြေးတဲ့လူကရှိသေးတာ။နော်နွားကိုအဝေးရနေတွေ့တော့ဟာဘုန်းကြီးပဲဆိုပြီးတော့ပြေးတဲ့လူတော်ရှိတယ်။အဲ့တော့အတောင်ရံများတဲ့အခါကျတော့လူတွေကဘုန်းကြီးတွေကိုချောင်ပြေးတာမျိုးရှိတယ်။ဟိုမလူနိုင်တော့ကတော်ဆုံးပါဆိုတဲ့စကားလုံးပြောတာကဗမာတွေ့ဘူးလေဆိုတော့အထက်ကရာထဲမှာတွေ့တယ်။အထက်ကရာထဲမှာအရှင်မောက္ကလိဗုဒ္ဓတိတ်တမထေပေါ့နော်ဖြစ်မလာမဲ့အလောင်းလျာပေါ့ပုံနာမျိုးလေ။သူကပုံနာမျိုးမှာအဲ့တော့တတိယတန်ခါရနာတင်တဲ့သမိုင်းကြောင်းမှာဒါပါတယ်။အဲ့တော့အရှင်မောက္ကလိဗုဒ္ဓတိတ်တမထေရဲ့အမိပါနှစ်ပါးကဗုဒ္ဓဘာသာမဟုတ်ဘူးဗြဟ္မဏလူမျိုးတွေအဲ့တော့ဆုံးမလောင်ဘူးလေအဲ့တော့ဆုံးခံကြွားတယ်အဲ့ဆရာတော်ကနေတိုင်းဆုံးခံကြွားတယ်ဒါပေမဲ့အဲ့ဆရာတော်ကိုဆုံးလဲမလောင်ဘူးကတော့ဘာလဲလဲတလုံးလဲမပြောဘူးဒီလိုပဲမတိကျံဆောင်နေကြတယ်အဲ့ဒါလို့ねနှစ်ပေါင်းတော်ကြာတဲ့ခါကျမှအဲ့ဒီမှာတနေ့ကြတော့စကားတလုံးထူးထူးဆန်းဆန်းပြောတယ်အတိတ်သထဗန္ဒီလို့ခေါ်တယ်ပါဠိလိုလေအတိတ်သထဗန္ဒီဆိုတာအတိအိတ်သထဆိုတာအတိဒီအိမ်ကိုကြော်ပြီးတော့ဣစ္ဆတဟိုဘက်အိမ်ကိုအလိုရှိပါသောဒီအိမ်ကိုကြော်ပြီးဟိုဘက်အိမ်ကိုကြွပါလို့ပြောလိုက်တာပဲနော်ပါဠိလိုကတော့အတိတ်သထဗန္ဒီလို့ခေါ်တယ်မြန်မာလိုကအရင်နှစ်ခေတ်မှာကတော်ဆုံးမှာဖျားလို့ယဉ်ကျေးကျေးဘာသာပြန်လိုက်ကြတာပေါ့နော်အဲ့တော့ဆိုလိုတာကကတော်ဆုံးမှာလို့ပြောလိုက်ခြင်းဟာနော်ဟိုယဉ်ကျေးကျေးနဲ့တန်ဃာတော်များကိုဒါဂါရဝတရားထားပြီးပြောတာမဟုတ်လို့ဒါကုသိုလ်တော်ရပါသေးတယ်ဟိုနေမဲငဆလို့ပြောလွတ်လိုက်တာမျိုးမဟုတ်ဘူးလေယဉ်ကျေးကျေးနဲ့မလောင်းနိုင်သေးတဲ့အတွက်ကြောင့်ကတော်ပါရဲ့ဖျားလို့ပြောလိုက်တဲ့သဘောပဲအဲ့တော့ဒါအကုသိုလ်မဖြစ်သွားပါဘူးဒီလိုပြောလိုက်တဲ့အတွက်ကြောင့်လည်းဝစီကံကုသိုလ်တော့ဖြစ်သွားတာပေါ့နော်ဝစီကံကုသိုလ်ဖြစ်သွားတယ်အဲ့တော့ကတော်ဆုံးလောင်းလို့အကုသိုလ်မဖြစ်ပါဘူးလို့အဓိကပြောချင်တာပါနော်